ဆိုရာအာဇာနီရဲ့ဘေးနားမှာအမှုပညာပါရမီဖြစ်စည်းပေးနေရင်ကိုပိုင်စီးပွားရေးလောက်ကိုင်းနေတဲ့ဝမ်ဟာအိမ်တော်ရှင်တယောက်ဖြစ်တဲ့ဘွားကိုဖျက်ဆီးနေတယ်လို့အမှုပညာအလုပ်တွေကိုတော့အခါအခွင့်အသင့်မှလုပ်ဖြစ်မယ်လို့ပြောပါတယ်အမကတော့အခုအိမ်တော်ရှင်မအနေနဲ့ဖြတ်သန်းနေဖြတ်သန်းနေပါတယ်အမသားလေးမွေးထားရလဲဥမ45ရောရ50ပေါ့အဲ့ဒါဆိုတော့အမသားလေးကိုပြုစုပြောထားနေပါတယ်အဲစီးပွားရေးလုပ်ငန်းကတော့အမကအဲဆိုင်ကိုရံပန်ရံခါတော့အခုရောက်ပြစ်ပါတယ်အဲပုံမှန်ဆိုရင်တော့အရင်ဆိုရန်ကုန်မှာရှိရင်တော့ရောက်ပြစ်တာများတာပေါ့နော်အခုအမမရှိတော့အမရဲ့ညီမနှစ်ယောက်ပေါ့နော်အမရဲ့ညီမရဲ့သူတို့ကတော့ဆိုင်မှာယခုလက်ရှိချစ်ချက်နေတာပေါ့နော်ဝမ်ဟာ the list ဆိုတဲ့ sign design ဖွင့်လှစ်ထားပြီးဇာချိတ်နဲ့ပိုးထည်တွေကိုရောင်းချနေတာဖြစ်ပါတယ်ဒီလိုသားလေးနှစ်ယောက်ရဲ့အနာဂတ်ကိုတော့ဘာမှမဆွတ်ဖက်ပဲကလေးတွေဝါနာပါယာကိုပြုစုပြောထောင်ပေးသွားမယ်လို့ပြောပါတယ်အမအခုလက်ရှိလုပ်နေတဲ့လုပ်ငန်းကတော့အဓိကတော့ပေါ့အမစားတွေရောင်းတာပေါ့နော်လေးစီရောင်းတယ်ချိတ်တွေရောင်းတယ်အဲပိုးတွေရောင်းတယ်ပေါ့အဲအဲ့ဒါတွေအပြင်အမတို့ချုပ်လုပ်တဲ့လုပ်ငန်းမှလုပ်တယ်ပေါ့နော်အဲပြီးတော့အမတို့ဆိုင်ကနေထွက်တဲ့ ready to wear တွေလည်းရှိရဲအဲ့ဒါတွေကကြတော့အခုဘယ်လိုခေါ်မလဲဆိုတော့အမတို့စဖွင့်တော့ကတော့အဲ့လိုဒီလိုဆိုင်တွေကဖွင့်တာနည်းသေးတာပေါ့နော်အခုနောက်ပိုင်းကတော့ဆိုင်တွေတော်တော်များတော့များလာတယ်ဒီလိုမျိုးဆိုင်ဖွင့်တာပေါ့အမတို့လည်းစူးစမ်းပြီးလုပ်နေတယ်တားကြီးကသူ့ကျောင်းနာမည်ကတော့ညံဖုံးစာနေပေါ့နော်ပြီးတော့အိမ်နာမည်ကတော့ဖစ်ဖြစ်တော့ပေါ့တားငယ်ကိုကြတော့နာမည်ကျောင်းနာမည်တော့မပေးရသေးဘူးဒါပေမဲ့တားကြီးကတော့သူ့နာမည်ကဖြစ်ဖြစ်တုံးဆိုတော့တားငယ်လေးဆိုပြီးတော့သူကချစ်ချစ်တုံးဆိုပြီးပေးထားတယ်အမတို့တော့လောဆယ်အခုချစ်ချစ်တုံးလို့ပဲသူ့ကိုခေါ်နေတာပေါ့နော်အဓိကတော့သူတို့ဝါသနာပါတာကိုအမကတော့အနောက်ကနေပန့်ပိုးပေးရမှာပေါ့နော်သားသမီးဆိုတော့လေအဲအဓိကတော့သူ့ပဲကြည်နေရမှာပေါ့သူတို့ဝါသနာပါပြီးသူတို့ဖြစ်ချင်တဲ့ဟာပဲအမလုတ်ခိုင်းမှာအမကတော့ဘာဖြစ်ပါစေဘာလုပ်ပါဆိုပြီးအမဘယ်တော့မှပြောမှာမဟုတ်ပါဘူး